BTS အဖွဲ့ရဲ့ စာချုပ် သက်တမ်းတိုးတာကို ဆန္ဒပြခဲ့တဲ့ အာမီတွေ ပရိသတ်ကြီးတို့ အားလုံးပဲ မင်္ဂလာပါ Cele Insider ကနေ ကြိုဆိုလိုက်ပါတယ် ပရိသတ်ကြီးတို့ရေ BTS အဖွဲ့ကတော့ ကုမ္ပဏီဖြစ်တဲ့ Big Hit နဲ့ စာချုပ် သက်တမ်းကို ထပ်တိုးလိုက်တယ် လို့ကြေညာခဲ့ပါတယ် BTS အဖွဲ့ဝင် 9 ယောက်လုံးကလေ စာချုပ် အသစ် ဆက်ချုပ်ဖြစ်ကြပြီးတော့ စစ်မှုတန်းကာလတွေပြီးပြီဆိုရင်လည်း ဒီကုမ္ပဏီနဲ့ပဲ အလုပ်တွေဆက်လုပ်သွားမှာပါ တပိမဲ့ ပရိသတ်တချို့ကတော့ကုမ္ပဏီအနေနဲ့အဖွဲ့ဝင်တွေကိုအတင်းကျပ်စာချုပ်သက်တမ်းတိုးစီရာဖြစ်တယ်လို့ယူဆပြီးတော့ကန့်ကွက်ကြောင်းစံနှုန်းတွေပြတဲ့ကားတွေကိုကုမ္ပဏီရှေ့ပို့ထားပါတယ်။ဒီကုမ္ပဏီကလည်း BTS အဖွဲ့ချောင်းမဲတန်ကိုရီးယားရဲ့နာမည်ကြီးကုမ္ပဏီတစ်ခုဖြစ်လာပေမဲ့အဖွဲ့ဝင်တွေကိုတိကျဂရုမစိုက်ပေးတာကြောင့်ပရိသတ်တွေမုန်းကြီးတာလည်းမကြာခဏခံရပါတယ်။ ဒါအပြင်အဖွဲ့ဝင်တွေကြားမှာလည်းမြင်းမြတ်တတဆက်ဆံမှုမရှိတာကြောင့်မို့လို့မကြာခဏဆိုသလိုပရိသတ်တွေစာပို့ပြီးတော့တိုင်တန်းတာခံခဲ့ရပါတယ်။ BTS အဖွဲ့ကိုအခုထပ်ပိုကောင်းအောင်မြင်းမြတ်တတဆက်ဆံပေးသင့်တယ်။အဖွဲ့ဝင်တွေကြားမှာဘလိုက်မှုမျိုးမရှိသင့်ဘူးဆိုပြီးတော့ပရိသတ်တွေကဆန္ဒဝိုင်းပြနေကြတာပါ။